မိတ်ဆက်အမှန်ကန်ပေးနေတဲ့နောက်ထပ် online game တစ်ခုကိုပြန်လည်မိတ်ဆက်ပြီးတော့မှာပဲဖြစ်ပါတယ်ဒီအခု game မှာဆိုလို့ရှိရင်လည်းကျွန်တော်ငွေထုတ်တဲ့ဘိုင်းမှာဆိုရင်တော့ PayPay ရ Binance True Money ကြက်ရနဲ့ငွေထုတ်လို့ရတဲ့ application တစ်ခုပဲဖြစ်ပါတယ်game ကစားပုံကစားနည်းတွေနဲ့နောက်ပြီးတော့ application တောင်းရမယ့်နေရာလေးတွေကိုကျွန်တော်တို့ဗီဒီယိုဖိုင်ထဲမှာအသေးစိတ်မျှပြီးတော့မှပြတဲ့အတွက်ကြောင့်ကျွန်တော်တို့ channel လေးကိုလည်း like and subscribe နေထားပေးဖို့မမေ့ကြပါနဲ့နော်ပြီးတော့ပြီဆိုလို့ရှိရင်တော့ဗီဒီယိုဖိုင်လေးကိုဆုံးလိုက်ပါကြည့်ရှုပေးဖို့မေတ္တာရပ်ခံချင်ပါတယ်ဗျာနော်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ channel လေးကိုလည်း like and subscribe နေပေးပါပြီးရင်တော့ကျွန်တော်တို့ကဇော်နကကျွန်တော်တို့ပြောခဲ့တဲ့ application ရဲ့ link ကိုရရှိဖို့အတွက်ဆိုရင်တော့အခုမှရှိလို့ကြည့်နေတဲ့ video file ရဲ့ comment မှာတစ်ချက်လောက်ဝင်လာလိုက်မယ်ဆိုလို့ရှိရင်တော့အပေါ်ဆုံးမှာ game တောင်းရ link ဆိုပြီးတော့ဒီလိုမျိုးလေးအပြာရောင်းလေးလေးချပေးထားမှာဖြစ်ပါတယ်အကနေမိတ်ဆွေတို့လည်းကူနဲ့ဝင်ပြီးတော့တောင်းလို့ရတယ်လို့ကျွန်တော်တို့ရဲ့ video file ကောင်းစဉ်ကိုနှိပ်ပြီးတော့ most နေရာကိုတွားလိုက်မယ်ဆိုလို့ရှိရင်လည်း Telegram channel နဲ့ Telegram group ထဲမှာလည်းကျွန်တော်တို့ link လေးချပေးထားမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့က application ကိုကျွန်တော်တောင်းပြီးလို့ကိုယ့်ရဲ့ phone screen ပေါ်မှာရောက်ရှိလာပြီဆိုလို့ရှိရင်တော့ကျွန်တော်တို့စပြီးတော့အဲ့ဒီ application တွေကိုဝင်ရမှာပေါ့နော် application ကိုကျွန်တော်တို့ဖွင့်လိုက်တဲ့အခါမှာတော့အခုလိုပုံစံမျိုးတစ်ခါတည်းမြင်ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ကတစ်ချက်လောက်ခဏလေးစောင့်ပြရအောင်ပေါ့နော်စောင့်ပြီးတော့ပြီဆိုရင်တော့ဒီလိုမျိုးစာမျက်နှာလေးပေါ်လာမယ်ဒီနေရာမှာတော့ကျွန်တော်တို့ကကိုပြောင်းချင်တဲ့ဟာပြောင်းလို့ရတယ်တကယ်လို့ဘာမှမပြောင်းချင်မဲနဲ့ရှေ့ဆက်သွားမယ်ဆိုရင်ရပါတော့ပုံပြောင်းချင်လည်းရတယ်နာမည်ပြောင်းချင်လည်းရတယ်ပေါ့နော်ကြံတဲ့ဟာတွေကတော့ဒီတိုင်းထားလိုက်လေရပါတော့ဟုတ်ပြီကျွန်တော်တို့ဒါပြောင်းနေဖြစ်စီမပြောင်းနေဖြစ်စီပေါ့နော်ပြောင်းလဲရတယ်မပြောင်းလဲရတယ်ပြီးရင် next ကိုသွားပါမယ်ပြီးတော့ဒီလိုမျိုးစာမျက်နှာပေါ်လာပြီဆိုရင်ဒါကတော့သူ့ရဲ့ tutorial ပေါ့နော်ပုံထဲရှိပါတယ်နော်ကျွန်တော်တို့ next ကိုနှိပ်ရမှာဖြစ်ပါတယ် next ကိုနှိပ်လိုက်တဲ့အခါမှာတော့ဒီလိုမျိုးလေးပေါ်လာမယ်ပြီးရင်ကျွန်တော်တို့ဒီ finish ကိုနှိပ်လိုက်ဒါဆိုရင်တော့ game ထဲရောက်သွားမှာပဲဖြစ်ပါတယ် game ထဲရောက်သွားပြီဆိုရင်တော့ကျွန်တော်တို့ကကြံတဲ့အပိုင်းကိုမတွားခင်မှာကျွန်တော်ကစားတဲ့အပိုင်းကိုကျွန်တော်တို့အရင်ဆုံးသွားမှာပေါ့နော်ကစားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီ play ကိုတစ်ချက်လောက်နှိပ်ပေးပါပြီးတော့ဒီလိုမျိုးလေးပေါ်လာပြီဆိုရင်တော့ကျွန်တော်တို့ကတုံးအလောင်းကိုမနှိပ်ပါနဲ့ကျွန်တော်တို့တုံးအလောင်းနှိပ်လဲပြန်ဖွင့်ပေးရမှာပါဒါကြောင့်မို့ကျွန်တော်ဒီအပေါ်ကအလောင်းကိုပဲကျွန်တော်တို့ပေးလိုက်ပါတော့အပေါ်ကအလောင်းကိုနှိပ်ပေးပြီးတော့ပြီဆိုလို့ရှိရင်တော့ဒီလိုမျိုးလေးပြန်ပေါ်လာပြီပေါ့နော်ပြီးရင်တော့ကျွန်တော်တစ်ချက်ထပ်ပြီးတော့ကစားဖို့ထပ်ပြီးနှိပ်ပေးပါနှိပ်လိုက်မယ်ဆိုရင်ဒီလိုမျိုးလေးတက်လာမှာပေါ့နော်ပြီးရင်တော့ကျွန်တော်ဒီအပေါ်အကြောင်းက grant ဆိုတဲ့ဟာကိုနှိပ်လိုက်ပြီးတော့ပြီဆိုရင်တော့သူကကျွန်တော်တို့ကိုယ့်ရဲ့ phone setting နဲ့ခေါ်တော့မှာပေါ့နော်ဒီ app manager နဲ့သူခေါ်တော့မှာပေါ့နော်အဲ့လိုမျိုးခေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကအခုကျွန်တော်တို့ဒီကစားမဲ့ application ကိုတွေ့အောင်ရှာတော့တွေ့အောင်ရှာပြီးတော့ပြီဆိုလို့ရှိရင်ဒီမှာတွေ့ရဲ့ application ပေါ့နော်ဒီထဲကိုတစ်ချက်လောက်နှိပ်ဝင်လိုက်ပြီးပြီဆိုရင်တော့သူကကျွန်တော်တို့ကိုဒီလိုမျိုးလေးအလောင်းလေးပေါ့နော် permission လေးတူတောင်းမှာပေါ့နော်ကျွန်တော်ဒါလေးကိုတစ်ချက်ဖွင့်ပေးလိုက်ဖွင့်ပြီးတော့ပြီဆိုလို့ရှိရင်နောက်ဆုတ်လိုက်ဒါဆိုလို့ရှိရင်တော့နောက်ဆုံးလိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးလေးကြော်ညာလေးတစ်ပုတ်ကြည့်ပြရမှာပေါ့နော်ကြော်ညာပြီးတော့ပြီဆိုရင်အပေါ်ချက်ချခတ်ကိုနှိပ်လိုက်ပါပြီးပြီဆိုရင်တော့ဒီလိုမျိုး game ထဲရောက်တော့မှာပေါ့နော်ဒီလိုမျိုး game ထဲရောက်သွားပြီဆိုလို့ရှိရင်ဒါအခုလိုပုံစံမျိုးဒီgame လေးကစပြီးတော့run နေပြီပဲဖြစ်ပါတယ်ဒီနေ့မှာကျွန်တော်တို့ဒီ game run နေတဲ့အခါမှာဒီအချိန်လေးပြပေးနေတဲ့ဟာပေါ့နော်ပြီးရင်ဒီအောက်က2 level ဘယ်လောက်ရှိသွားပြီဘယ်လောက်ရောက်သွားပြီဆိုတာပြပေးနေတဲ့နေရာပဲဖြစ်ပါတယ်ဒါတော့ game ထဲမှာကျွန်တော်ဒီပုံစံနိုင်ပါပဲเนาะဟုတ်ပါပြီဒီမှာပေါ့เนาะကျွန်တော်တို့က game လေးတွေကျွန်တော်ဒီထဲမှာဒီတိုင်းပဲပြစ်ထားလိုက်ရမယ်เนาะကျွန်တော်တို့ဒီ lazy game လိုမျိုးပါပဲကျွန်တော်တို့ကဒီတိုင်းပဲဒီထဲဝင်လာပြီဆိုရင်ဘာတစ်ခုမှနှိပ်ဖို့မလိုပါဘူးတူပါနဲ့တူauto run နေမှာပေါ့เนาะဒီတိုင်းပဲ auto run နေမယ်ကျွန်တော်ဘာမှလုပ်ဖို့မလိုပါဘူးဒီတိုင်းဖွင့်ပြီးတော့ဒီတိုင်းပြစ်ထားလို့ရပါတယ်ကျွန်တော်တို့ဖွင့်ပေးထားလို့ဒီနေရာမှာဒီမှာပေါ့เนาะကျွန်တော်တို့9မိနစ်အကြာမှာတော့ level 1ပြီးတော့ပါပြီပေါ့နော် level 1ပြီးတော့တဲ့အခါမှာ level 2ဆိုပြီးတော့တူနဲ့တူအလုံးလုံးပြောင်းလာတော့เนาะပြီးရင်ကျွန်တော်ဒီ grant ကိုတစ်ချက်လောက်နှိပ်လိုက်တဲ့အခါမှာတော့ဒီနေရာမှာ level 2ဆိုပြီးပြောင်းသွားတယ်ဒီမှာအောက်က percent တွေလည်းတူယော့တော့တာပေါ့နော်ယော့တော့တဲ့အခါမှာကျွန်တော်တို့ထပ်ပြီးတော့စောင့်ကြည့်လိုက်တဲ့အခါမှာဒီမှာရာနှုန်းလေးပြန်တက်လာတယ်เนาะပြီးရင် level 2ဖြစ်သွားတယ်ဒီမှာကျွန်တော်တို့9မိနစ်ကြာဆော့ထားတာပေါ့နော်အဲ့လိုလေးတွေနဲ့ကျွန်တော်တို့တွားလို့ရပါတယ်ဒီပုံစံနဲ့ပဲကျွန်တော်တို့ကစားသွားမှာပေါ့နော်ဟုတ်ပြီဒါဆိုရင်ဒါကြတော့ကျွန်တော်စကစားတဲ့အခါမှာကျွန်တော် screenshot လေးယူထားတဲ့ဟာပေါ့နော်အခုကျွန်တော်ရဲ့ game လေးကိုတစ်ချက်လောက်ကျွန်တော်ဝင်ပြလိုက်ပါမယ်ပြီးရင်ကျွန်တော်ဒီပတ်စံထုတ်တဲ့အပိုင်းနဲ့ကြံတဲ့ဟာတွေကျွန်တော်နောက်ထပ်ဒီကျွန်တော်တို့ဒေါ်လာလေးတွေရနိုင်မဲ့နေရာကိုကျွန်တော်ထပ်ပြီးတော့ပြပေးမှာပေါ့နော်ဟုတ်ပါပြီဒီမှာ game ကစားတဲ့နေရာကျတော့ဒီနေရာပေါ့နော်ကျွန်တော် play ကိုနှိပ်လိုက်ပြီးရင်ခဏလေးစောင့်ပေးလိုက်ပေါ့နော်ကြုံရလေးပြီးရင်တော့ဘောချက်ချီခါကိုနှိပ်လိုက်ဒါကတော့တကယ်တမ်းဇောနကတော့ကျွန်တော်ပြပြီးပုံထဲတော့ဒီမှာသူ့ရဲ့ game ပုံစံဒီလိုမျိုးပါပဲเนาะကျွန်တော်ဒီတိုင်းဖွင့်ပြီးတော့ပြစ်ထားလိုက်ရုံပဲပေါ့နော်ဒီမှာသူ့ဟာနဲ့သူ auto run နေတယ်တော့ကျွန်တော်တို့ဘာတစ်ခုမှထိဖို့မလိုပါဘူးဒီမှာဒီဘေးနားမှာဆိုလို့ရှိရင်ဒီများလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာသူ့ရဲ့အချိန်ကဒီလိုမျိုးလေးရေးနေမှာပေါ့နော်ဒီမှာကလေးလေးကလည်းဒီတိုင်းပဲထွက်လိုက်ဝင်လိုက်ပေါ့နော်ဒီအောက်ကဆိုလို့ရှိရင် level 2ဆိုပြီးပြပေးနေတယ်ပေါ့နော်ဒီနေရာမှာဆိုလို့ရှိရင်ဒီမှာအခုဆိုရင် point လေးတွေလည်းတစ်ခုမှမတက်သေးဘူးအခုမှဖွင့်လာပြီးတဲ့အတွက်ပေါ့ကြောင်းပေါ့နော်ကျွန်တော်ဒီတိုင်းပဲပြစ်ထားလိုက်ရုံပေါ့နော်ဒီကြော်ညာဝင်လာပြီဆိုလို့ရှိရင်သူကအဲ့ဒီ point လေးတွေဒီမှာအခုဆိုရင်ကြော်ညာဝင်လာနော်ကြော်ညာဝင်လာပြီလို့ရှိရင် point က auto တက်တော့တာပေါ့နော်ဒီမှာကြော်ညာလေးကကြတော့လေ
ဒီတခြားကြော်ညာတွေလိုမျိုးဖုန်းစခရင်ပေါ်မှာတက်လာတာမျိုးမဟုတ်ပဲနဲ့သူက noti ပါမှာပေါ့နော်ဒီလိုမျိုးလေးပဲအတန်နဲ့ဒီလိုမျိုးပဲတက်လာမှာပေါ့နော်သူရဲ့ကြော်ညာလေးကတော့အဲ့လိုမျိုးပါပဲဒါကြောင့်မို့ကျွန်တော်စောနာကအလောင်းဖွင့်ပေးရတာပေါ့နော်ဒီမှာအခုဆိုရင် point လေးတွေတို့ဟာနဲ့တူအလိုလိုဒီတိုင်းနဲ့ပဲတက်တော့တာပေါ့နော်ကျွန်တော်တို့ဘာမှလုပ်ဖို့မလိုတော့ဖွင့်မျိုးဒီတိုင်းပြစ်ထားလိုက်ရုံပါပဲကြော်ညာလေးကကြတော့လေတို့ဟာနဲ့တူဝင်တယ်တို့ဟာနဲ့တူပျောက်သွားတာအဲ့လိုမျိုးတွေပဲပေါ့နော်တကယ်လို့ကမကစားချင်တော့ဆိုလို့ရှိရင်အပေါ်ကကြက်ချီခတ်လေးကိုတစ်ချက်လောက်နေလိုက်ကြက်ချီခတ်ကိုနေပြီးတော့ပြီဆိုရင်ဒါမျိုးပေါ်လာရင် continue ကိုနေလိုက်အဲ့လိုမျိုးနေပြီးတော့ပြီဆိုလို့ရှိရင်တော့ဒီလိုမျိုးပေါ့နော်ဒီမျိုးပေါ်လာပြီဆို revert ဒီအောက်ကဟာကိုနေလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီရရှိထားတဲ့ coin ကဒီလိုမျိုးလေးတက်လာပြီပေါ့နော်ဒီမျိုးဟုတ်ပြီဒါဆိုရင်ကျွန်တော်နောက်ထပ် coin အများဆုံးရရှိတဲ့နောက်ထပ်နေရာတစ်ခုကိုကျွန်တော်ထပ်ပြီးတော့ပြောပြပြပါမယ်နော်ပြီးမှကျွန်တော်ဒီပတ်စံထိုးတဲ့ပိုင်းကိုကျွန်တော်ဆက်ပြီးပြောမှာပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့ကပတ်စံနောက်ထပ်အများဆုံးရရှိနိုင်မယ့်နေရာကကြတော့ကျွန်တော်တို့ဒီနေရာပေါ့နော်ဒီလက်ခုပ်တီးနေတဲ့ဟာပေါ့နော်အဲ့ကောင်ကိုတစ်ချက်လောက်သွားလိုက်ပါဒါကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ refer ရှာတာပေါ့နော်ကိုယ့်ရဲ့တကယ်ချင်း teammate တွေကိုထပ်ပြီးတော့ refer ရှာတဲ့တဘောပါနော် refer ရှာတယ်ဆိုတာကကိုယ့်ရဲ့တကယ်ချင်း teammate တွေလည်းကိုယ့်လိုမျိုးပဲဝါဒနာပါတယ်ဆိုရင်ကိုယ်လည်းဒီအခု application ရဲ့ link ကိုဒီမှာတိုက်ရိုက် share လို့ရတယ် copy link ယူပြီးတော့လည်းသူတို့ပို့ပြီးလို့ရပါတော့အဲ့မှာသူတို့လည်းဝင်ပြီးတော့ကစားမယ်ဆိုလို့ရှိရင်ကိုယ်မှလည်းဒီ coin လေးတွေရရှိတယ်လို့သူ့မှာလည်း coin ရရှိရယ်ကိုယ့်ဖက်မှာကြတော့လည်းဒီမှာ coin ရဲ့ပမာဏကကြတော့ $0.1 နဲ့ညီမျှတာပေါ့နော်ဒါပေမဲ့ချက်ချင်းကြီးတော့မရဘူးကျွန်တော်တို့ရဲ့ link ကနေယူထားတဲ့မိတ်ဆွေတွေလည်းကျွန်တော်တို့လူမျိုးပဲ game လေးတွေအရင်ဆုံးကစားရမှာပေါ့နော်ကစားပြီးမှကိုတူမှာလည်း coin လေးတွေရရှိလာပြီဆိုတဲ့ချိန်ကျမှကျွန်တော်ဒီဟာလေးကိုလက်ခံရရှိမှာပဲဖြစ်ပါတယ်ဒီနေရာမှာတော့ referral ရှာနိုင်တယ်ဆိုလို့ရှိရင်ပို့ပြီးရတာပေါ့နော်စောနာကလူမျိုးပဲလုပ်မယ်ဆိုလို့ရှိရင်အချိန်လုံးနည်းနည်းပေးရတာပေါ့နော်ဒီနေရာမှာလည်းအခုကျွန်တော်ဒီ video file ရဲ့အောက်မှာပေးထားတဲ့ဟာဒီလည်းမိတ်ဆွေတို့ရဲ့တဘောပေါ့နော်မိတ်ဆွေတို့ဝင်ပြီးတော့တောင်းချင်တယ်ဆိုလို့ရှိရင်လည်းတောင်းလို့ရတယ် Play Store မှာကိုယ့်ဘာသာကိုတွားတောင်းမယ်လေရအောင်ဒါပေမဲ့ Play Store မှာတော့တောင်းမယ်ဆိုတော့ဘာမှcoin အပူတော့မရဘူးပေါ့နော်ကျွန်တော်ပေးထားတဲ့ link ကနေယူမယ်ဆိုလို့ရှိရင်မိတ်ဆွေတို့မှာလည်း coin အပူရရှိမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်ဒီမိတ်ဆွေတို့ကျွန်တော်ရဲ့ link ကနေဝင်ပြီးယူထားမယ်ဆိုလို့ရှိရင်ဒီထဲမှာပတ်စံထုတ်ဖို့လောက်လာတဲ့ခါကြရင်ပေါ့နော်ဒီအရင်တော့ကကျွန်တော်တင်ပေးခဲ့တဲ့ application တွေလည်းရှိပါတယ်မိတ်ဆွေတို့တောင်းထားပြီးတော့ရရှိထားတဲ့ဟာတွေပေါ့နော်အဲ့ဒါမှလည်းကျွန်တော်နောက်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ give away လေးတွေလာမှာပေါ့နော်ဒါကြောင့်မို့ဒီအခုကျွန်တော်ရတဲ့ဟာဒီလည်းဒါကျွန်တော်တယောက်တည်းလုပ်ပြီးရထားတာမဟုတ်တဲ့အတွက်ကြောင့်မိတ်ဆွေတို့လည်းကျွန်တော်ရဲ့ပေးထားတဲ့ link ကနေဝင်ယူထားတာဖြစ်တဲ့အတွက်ကြောင့်ဒါမိတ်ဆွေတို့ရဲ့ဒီဟိုလည်းပါတယ်လို့ပဲသဘောထားတာပေါ့နော်ဒါကြောင့်မို့ကျွန်တော်နောက်ကျရင်ဒီ give away လေးတွေလုပ်ပြီးမှာပေါ့နော်ဟုတ်ပြီဒါကတော့ပိုက်ဆံအများဆုံးရရှိနိုင်မဲ့တနေရာပေါ့နော်ဒီများလေးကိုတစ်ချက်လောက်ကျွန်တော်နှိပ်ကြည့်ပါမယ်နော်နှိပ်ကြည့်မယ်ဒီအောက်မှာတို့နောက်ထပ်ပါရှိရဒီမှာ give away လေးတွေရှိတယ်နော်ဒီ give away လေးတွေကျတော့ကျွန်တော်တို့ပါဝင်နိုင်မလားဆိုတော့ကျွန်တော်တို့ဒီ continue ကိုတစ်ချက်လောက်ကျွန်တော်နှိပ်ကြည့်ကျွန်တော်တို့ ticket မရှိတော့ ticket ရှိမှဒီgive away လေးတွေပါဝင်နေပါတော့ticket ကဘယ်နေရတယ်ဆိုတော့ကျွန်တော်လည်းမသိသေးဘူးနော်ပြီးရင်ဒါတော့ liter ပုတ်ဒီ game ကိုကစားပြီးတော့ထိတ်ဆုံးရောက်ရှိနေတဲ့လူတွေရဲ့ဇယင်းပေါ့နော်ပြီးရင်ဒါတော့milestone ပေါ့နော်ဒါတွေကဘာမှတော့ဟာတော့မရှိဘူးပေါ့နော်အထူးထွေတော့မရှိပါဘူးဟုတ်တယ်နော်ဘာမှအထူးထွေတော့မရှိပါဘူးဟုတ်ပြီဒါဆိုရင်ကျွန်တော်ဒါလေးပြီးသွားပြီဆိုတော့ကျွန်တော်နောက်ထပ်ပိုက်ဆံထုတ်တဲ့အပိုင်းကိုမတွားခင်မှာဒီဟာလေးကြီးကြံနေတဲ့နှစ်ခုကိုကျွန်တော်ဆက်ပြီးပြပေးမယ်နော်ဒီကောင်ကကြတော့ပါလဲဆိုရင်ဒီမှာပေါ့နော်နောက်ထပ်ကျွန်တော် coin လေးတွေအများဆုံးထပ်ပြီးရရှိနိုင်မဲ့နေရာပေါ့နော်ဒီနေရာမှာကျတော့ကျွန်တော်တူပေးထားတဲ့ task လေးတွေပြအောင်လုပ်ပါတချို့ဟာကျတော့လည်း application ဖြစ်တယ် application ကိုတောင်းပြီးတော့ game လေးကစားမယ်ဆိုရင်လည်းကျွန်တော်ရရှိမဲ့ coin ရေးအတွက်တူရေးပြပေးထားတာရှိရပေါ့နော်ပြီးရင်အမေးဖြေလေးတွေရှိတဲ့နော်ဒီ task လေးဒီဝင်ပြီးတော့ညံစမ်းပရိရေးတွေရှိတယ်အဲ့ထဲမှာဝင်ပြီးတော့သူမေးထားတဲ့ဟာလေးတွေသူအဖြေလေးပေးထားတာနော်ရှောက်ရမ်းပြီးတော့အဲ့လိုမျိုးဖြေသွားလဲရတယ်တကယ်လို့မှန်တော့တယ်ဆိုလို့ရှိရင်လည်း coin ရတာပေါ့နော်အဲ့လိုလေးတွေနဲ့ကျွန်တော်တို့တွားလို့ရပါတယ်နော်ဒါလည်း coin ရရှိနိုင်မဲ့နေရာတနေရာပါဟုတ်ပြီကျွန်တော်တို့ကဒီလူကောင်းပုံစံဆိုကိုယ့်ရဲ့ profile ကိုပြန်ပြီးတော့ပြင်လို့ရတဲ့နေရာပါဒါဆိုရင်နောက်ဆုံးတစ်ခုကျွန်တော်ပိုက်ဆံထုတ်တဲ့အပိုင်းကိုတွားမယ်ဆိုတော့ကျွန်တော်ဒီပိုက်ဆံပုံစံလေးကိုတစ်ချက်လောက်ထောက်လိုက်မယ်ဒီလိုမျိုးပေါ်လာပြီဆိုတော့ဒီမှာ wish ရှိတဲ့ withdraw ကိုနှိပ်ပါမယ်ပြီးတော့ပြီဆိုတော့ဒီမှာအရင်တော့ကျွန်တော်တို့မျှဝေပေးခဲ့ဘူးတဲ့ application နဲ့အတူတူပဲပေါ့နော်ဒီမှာကျွန်တော်တို့ဒီနေရာမှာ coin 1000ရပြီဆိုရင် 0.01 နဲ့ညီမျှပါပေါ့နော်ဒီလိုမျိုးပါပဲဒီမှာငွေထုတ်ရတဲ့လူတွေလည်းရှိပါတယ်ဒီမှာဒီနေ့เนาะဒီနေ့ထုတ်ရတဲ့လူတွေရဲ့ဇရင်ထုတ်ရတဲ့ amount เนาะအဲ့လိုမျိုးတွေရှိတာပေါ့နော်ဟုတ်ပြီနောက်ထပ်တစ်ခုကြတော့ဒါပိုက်ဆံထုတ်မယ်ဆိုလို့ရှိရင်ဒီမှာကိုက True Money PayPal Payeer เนาะ Binance ကြက်ရနဲ့ထုတ်လို့ရပါတယ်เนาะအထူးဖြေတော့ရှင်းပြပေးဖို့တော့မလိုတော့ဘူးလို့ထင်ပါတယ်ဒါကတော့တခြား application အရင်တော့မျှဝေပေးခဲ့ဘူးတဲ့ application တွေနဲ့အတူတူပဲဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟုတ်ပါပြီဒါတွေကကျတော့ပိုက်ဆံထုတ်တဲ့ဘက်မှာကျွန်တော်ထဲမှာလည်းပိုက်ဆံထုတ်ဖို့လောက်လာတဲ့အချိန်ရရင်ကျွန်တော်မိတ်ဆွေတို့နောက်ထပ် video file တီးတန်ထပ်ပြီးလုပ်ပြပါအောင်မယ်ဒီကနေ့ video file လေးကတော့ဒီလောက်ပါပဲမိတ်ဆွေတို့ဒီ application ကိုအသုံးပြုခြင်းနဲ့ဆိုရင်တော့ video file ရဲ့ comment မှာလောလောကူကူနဲ့ဝင်ပြီးတော့တောင်းယူလို့ရမှာပဲဖြစ်ပါတယ်အဆုံးလေးလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်